Mi parti vuoi qua? Yeah.
Adi, Inyanya Wadi, Nama Buza, Nama Buza, Singalaba, Singalaba, Singamia, Singamia, Inyanya Wadi, Inyanya Wadi, Tanga Buza, Tanga Buza, Singalaba, Singalaba, Singamia, Singamia, Inyanya Wadi, Inyanya Wadi, Yamibunya. Adawakaya, Mahamadu, Mahamadu, Yamidila, Yamidila, Yamidana, Yamidana, Yamibawana, Yamibawana, Yamibanada, Yamibanada, Isayo, Isayo, Odu, Odu, Imani, Didarani, Nada, Vita, Dina, Nama, Nadu, Ganga, Dawa, Abamadi, Nakamadita, Abamadi, Vaishnaya. Yang nabi dah mampu dua kaum ini guru mewah ini bawa ini mana mana nabi berani ini pinjau bagi ini pun ha. Nida tu beli ada pura pura mah gundang ah gundang ini beli ada tu mana tu dia. Kudu nua juga dari tapi mewah itu dengan mampu dua kaum nua. Aku dah pasti musa benda beli dia ada tu. Juru di di lili dah tanya naja jangan no. Dia mampu tengah ada semua tu dia. Dia ada siapa dari tapi siapa pinjau bagi tu dia. Namana Sagavali Dutrakitano Devada Tarapamunira Tatatuna Dutakamapada Tamadavana Kaloya Madanda Tamadavana Kaloya Madanda Tamadavana Kaloya Madanda Namorita Bhagavata Ratatamata Bhujata Namorita Bhagavata Ratatamata Bhujata Namorita Yo, I'm gonna go to the
daba mingana daga no daba diwada daba mora mora we na kana tuwi muanjune waru daba mingana daga no daba diwada daba nama daba we na kana tuwi muanjune waru daba mingana daga no daba diwada daba kana diwada we na kana tuwi muanjune. ဘာလို့လဲမိမကငါဘာလို့လို့ရပါလဲဆိုတဲ့ပုံစံရှုလို့ရှိရင်
ုတာကိုချင်းစာတရားရှိဖို့လည်းလိုတယ်နော်။သူများသားသမီးတို့ယူနေတယ်ကွာဖြစ်စလို့လုံးလိုက်တယ်။ကို့ညီမသားသမီးကြတော့သူများလောက်ခံနိုင်ရင်လားအဲ့ဒီစိတ်ကမွေးတာပေါ့နော်။သူများသားသမီးကိုမလုပ်ရင်ကို့ညီမမှာမလုပ်ရင်သူခံနိုင်တော့လို့ဆိုတာ။အဲ့ကြတော့ကို့မိမကိုမြန်မြန်လုံးလုံးတည်ငြိမ်နာနာရှင်းရမယ်အဲ့ဒီလိုမှသာလေကိုတိဆောက်တာလည်းတင်တော်ရပူပြီးခိုင်နေမယ်တန်မိုးရှိမယ်ဘာပောင်းညာလေဟိုအမြင့်ကြီးမှာသူရကြကမိမဘလူးရှင်းလိုက်တာဆိုတော့မရတာကိုကိုတိုင်မသိပါနော်သူကဒါလေးစာတွေ့ပဲကြည့်တာနော်အဲ့အိမ်တော်ရင်ကိုကိုကလို့တက္ကသိုလ်ဘောင်းတော်နဲ့အိမ်တော်ရင်လေးစူတီအောင်တီမင်းအောင်လို့ပဲလမ်းကြောင်နေရတယ်နော်အဲ့တော့ကိုကိုတိုင်ခံစားရပြီးတဲ့ဘာနဲ့မှလဲလို့အဲ့ဒီအချက်တရား၅ပါးနဲ့ပြည့်စုံပြီဆိုလို့ရှိရင်တဲ့လင်းဆောင်တရားမဲ့ဝိတရား၅ပါးအဲ့ဒါပြည့်စုံပြီเนาะအဲ့ဒါလို့ရှိရင်ကိုယ့်ရဲ့အိမ်တော်ကြီးကတာယာနိုင်တယ်เนาะအဲ့ဒီ၅ပါးမှပြည့်စုံဆိုလို့ရှိရင်ဝိလို့အိမ်တော်ကြီးတာပါမှာတာယာနာเนาะခဏလေးပြမောက်ပျက်စီးသွားတယ်အဲ့တော့လင်းလို့သူကလူရရလို့သူကပို့ပြီးတော့အိမ်တော်ကြီးကိုပို့တင်းနေရမှာเนาะအဲ့ဒီလိုပဲတဲ့လင်းကြီးတို့တရား၅ပါးရှိသလိုဘုရိုးသမီးမှာဝိတရား၅ပါးရှိတယ်เนาะဒါတော့ဘုရိုးသမီးနဲ့เนาะဘုရားသမီးရဲ့ဝိညာဉ်ငါးပါးလို့တော့အိမ်တွင်မှုလို့တဲ့နော်သိန်းထုတ်တေချာမိဒါတေချာကလေးတော်ပြည့်ကြီးပြီးမှမူဝင်ငါသူအိမ်သူဖြစ်ရသွားတယ်နော်ငါတို့ကမလဲဆိုတော့ရင်မိမလို့လဲဆိုတော့အမြင်အပြင်းနေလို့မလို့ဘူးတခါတော့မလဲဒါကြတဲ့နုံနုံချင်းချင်းရှိရမယ်နော်အိမ်လောက်ကိစ္စကမိချင်းချင်းကကိုသမီးချင်းညာမှာသူတခုလုံးနေလုံးနေတယ်နော်ဒီလိုလေးညှတာနေလို့လဲအာအိမ်တို့မိမကိုကတော့မိမနဲ့ရောက်ကြညီမောင်တန်းနိုင်ပါလေသူလည်းပတ်စံသုံးနိုင်ရကိုလည်းပတ်စံသုံးနိုင်ရနော်အဲ့လိုဒါပေမဲ့လို့မိမလို့တဲ့ပြောဝတ္တရားရဲ့တမန်ရှင်ရဥက္ကဋ္ဌဘုရားပါလာရဲ့ဝတ္တရားနဲ့တမန်ရှင်ရဟောမိင္ကလေးဆိုလို့ရှိရင်အိမ်လုံးလုံးလောရမယ်ဆိုပြီးတော့ရှိတာပေါ့နော်အဲ့တော့ယောက်ျားလည်းတက်တဲ့ကောင်လုံးတယ်လို့မိမလို့တဲ့ဆိုတာပြင်းနေမှာမဟုတ်ဘူးနော်အဲ့ရလောကိစ္စမူရဝဲလို့ဆိုလို့မိမလို့တဲ့လောကြလည်းလုံးဝမလို့လားလို့တယ်အမတမိချက်အဖမိမလို့ကငါလုံးမလို့ဆိုပြီးတော့ပြစ်ချလို့ရမှာလို့လားမြောင်တော့အတူတမင်းချက်နဲ့ငါဘာလုပ်ပြရမလဲเนาะငါတို့အခုကြီးလေးပြတာဆိုကိုယ့်ရဲ့အိမ်တော်ရင်သားရသေးတယ်เนาะအဲ့တော့အိမ်နှမှုတို့တဲ့เนาะအိမ်နှမှုတို့ကအဲဝေယဝဇ္ဇမန္တမဟုတ်မင်းကလေးကလုံးအောင်လဲဒါမဲ့လို့ရကြလေးကနှစ်ယောက်တူတူလုပ်တော့ပို့ပြီးတော့အဆင်မပြေဘူးလားအဆင်ပြေတယ်เนาะအမင်းကလည်းလာလာတော့ကွာဝိချုံနဲ့ငါပဲတမင်းချက်နဲ့ငါပဲဆိုရင်အဆင်ပြေပါမယ်เนาะเนาะအဲ့တော့မင်းကလေးကအိမ်နှမှုကိစ္စလေးလို့ကျကိုကပို့ပြီးတော့ဝိရိယထားပြီးတော့လောက်အောင်တရားလေးလုံးအောင်လို့ဆိုတော့မဟုတ်ဝိရိယထားပြီးလုံးအောင်เนาะနော်သိတော့ဒေရှာတဲ့နော်ယောက်ျားရှာလာသမ ्या ပက်ဆန်မိမသည်အပီလို့ရှိရင်အဲ့ဒီရရှာတဲ့ပစ္စည်းကိုဘုရားသို့တိတ်တိတ်နော်ဒီနေ့တရားဘုရားရလာတယ်ဆိုလို့ရှိရင်50ဘူးလောက်ပဲလင်းမြတ်ဘုရားစားအောင်လေ50ဘူးလို့ရှာနာအောင်လေဒါမို့လို့စီမံခံနိုင်မလို့လားလို့တယ်နော်အဲ့ဒီလိုစီမံခံနိုင်တော့နိုင်မှမိမိတို့ရဲ့ရေရှင်အိမ်တော်ကြီးကပို့ပြီးတော့ခံနေမှာနော်စုနိုင်ကြောင်းနေပါလေစင်မြန်မာလိုလိုရပစံမရှိတဲ့ချက်ချက်နော်ရှိဘူးလားအာစင်များမြို့သူတွေရဲ့မိသားစုကအခြေချက်ဖြစ်မယ်လားဖြစ်နေပါကြတော့မိမိတို့ကနောက်သူတို့ရဲ့နဘက်မိမိအတန်းဝန်းတွေရှိတာမယ်နောက်ကိုယ့်ရဲ့မျိုးသက်တွေရှိတာမယ်အများနဲ့နေတော့မှာမဟုတ်ဘူးနော်အများကြီးအတန်းဝန်းတစ်ခုပေါင်းလိုက်တာပေါ့အတန်းဝန်းတစ်ခုတစ်ခုပေါင်းလိုက်တာဆိုတော့ကိုယ်ကရှာဖွေတာနဘက်မိမိကပေးရမယ်အဲကြတော့နေရာလုံးစားကိုဒီနေ့ဘယ်လောက်ရတယ်ကွာမိမိနေရာလို့တော့ဘယ်လောက်ရတယ်ဒီဘလောက်စုမယ်ဘလောက်စားမယ်ဘလောက်မိမတွေခောက်မှတ်မယ်ဆိုတဲ့ရည်ရွယ်ချက်လေးရှိရမယ်เนาะအဲ့တော့မိမလုပ်တဲ့လူရောရကြအဲ့ဒါမျိုးကိုနေတော့ဒေသာဒေသာသိရမယ်เนาะကိုယ်နဲ့ကိုယ်နဲ့ကိုယ်နဲ့လောက်ကိုမကုန်သေးတော့မှာပေါ့အဲ့လိုမှသာလေဟာရောက်ကြတော့ရှာပြပါလေမိမကနောက်ကဟို900လောက်600လောက်တော့နေတောက်အောင်လာလောက်အောင်เนาะအဲ့ဒါဖြစ်ရင်အင်တော်ကြီးကဘာမှမဟုတ်တာလေးရာသာအစမင်းတို့အင်တော်ကြီးပြုတ်ခွေးနိုင်တဲ့အကြောင်းတရားတွေเนาะနံပါတ်တော့မိဒါတင်ရှောင်းတယ်နော်ကိုယ်တော်ကြားလို့တန်တဲ့ယောက်ျားလေးဆိုလို့ရှိရင်ကိုယ်နဲ့သပွဲနော်ကိုယ်နဲ့သပွဲကိုယ်နဲ့လုံးနဲ့ပြောနေစိတ်ညစ်အောင်မပြန်မအောင်လို့ဘာလို့လဲကိုရှိလို့ကိုလက်ထားထားပြီးကိုယ်ကြားကိုရှိသုံးမယ်နော်ညိုကျန်တဲ့ယောက်ျားလေးတွေဆိုတာကိုယ့်ရဲ့အကိုကိုယ့်ရဲ့မောင်လို့သဘောထားတယ်တဲ့မကောင်းတဲ့စိတ်ဝင်လာနဲ့ကိုယ့်ရဲ့အိမ်တော်ကြီးကတရှိသွားတယ်ကိုရှိလို့ဆိုဘွားငါ့ကိုတို့ထောင်သားပြီးပဲအဲ့ရောသူတို့ရှင်လက်ထပ်ပြီးတော့ပြီးဝိညာဉ်ပြတာလွယ်လွယ်လေးနော်ရရှိတည်တမ်းဖို့ခက်ခဲတယ်ကိုမိသားစုပေါ်တာလေအခုယူထားတဲ့ပွဲကျင်လာပြင်လာမလွယ်ဘူးလားလွယ်တယ်နော်ပြောင်းလဲတဲ့တန်ဖိုးထားဖို့အရေးမကြီးဘူးလားကြီးတယ်နော်ပြောင်းလဲတဲ့တန်ဖိုးထားလို့ရနေတန်ဖိုးရှိတဲ့လုပ်ကိုလုပ်နေတယ်ဆိုတာကြီးတော့တန်ဖိုးမဲ့တဲ့အရာတွေလုပ်မယ်လို့ရှိရင်မကောင်းဘူးနော်ဒါကြောင့်မလို့
ကိုဒီနီမီယာကိုယောက်ျားလို့လို့ရှိရင်ကျွန်တော်ကဘုန်းနဲ့တော့ပြောပြစိတ်ကထားလို့ရှိရင်မြို့အင်အားရဲ့ပြုစုတရားမင်းတော့မေယောင်အောင်ပြန့်ကြည့်တဲ့နော်နံပါတ်2အမေယောင်ပြန့်ကြည့်ပါလောကကြီးရဲ့မိဘအောင်ကိုယ့်မိဘအောင်ငဖက်မိဘရှိသွားတဲ့ဆိုကြောင်းရတဲ့ဥစ္စာကိုဟာငါမိဘတော့အများကြီးပေးလိုက်မှာကွာကျွန်တော်လည်းမိဘမပေးဘူးဆိုတဲ့စိတ်မျိုးလို့ရှိရင်အဲ့ဒီအင်အားရတရားပါပါသူမိဘလည်းမဟုတ်ကိုယ့်မိဘနှစ်ဖက်လုံးမိဘကိုကြည့်ရမယ်ဆိုကြတော့မိဘပြတ်ထားလို့ရရလားမရဘူးနော်အဲ့တော့အတူမိဘ50ကိုမိဘ50ဒါဆိုလည်းမကြည့်နိုင်ဘူးလားတိတ်တိတ်ဝန်ကိုပြီးလို့ရှိရင်မိဘလည်းစားရတာမျိုးကြရမှာလားမျိုးမကြအောင်နော်မျိုးကြရတော့မထင်နဲ့မျိုးမကြအောင်အဲ့တော့မိမယားနှစ်ယောက်ရှိတာငါမိဘလည်း50ကွာမိမယားလည်း50ဆိုလို့ရှိရင်စင်မျိုးလားကြည့်ပြူပေးရတာနော်အဲ့တော့မိဘလည်းစားရတာစိတ်မတန်ဘူးလားတန်တယ်ကိုသားသမီးရဲ့ရှာကြည့်ရတော့ဟုတ်ပဲဒါဆိုလို့မိမိတိမရပဲမရပြီနေမှန်းတဲ့အတွက်ကြောင့်မိမမတိပဲရအောင်ပဲပြီးလို့ရှိရင်ဒါကုမရမရဘူးလားဒါကြောင့်မိဘကလည်းစိတ်မချမ်းသာဘူးစားလာစားလာလည်းဘယ်လိုပေးလဲတော်တော်များများလို့ဒီပတ်သက်ကြောင့်ဒီမင်းရည်ရွယ်ရပေးကြရတော့မိဘတော်စိတ်ကောင်းနိုင်မှာမလားကောင်းနိုင်တာကြတော့ကိုမိဘကမိဘကိုတဲ့ကိုတိအောင်မိမတိအောင်ယောက်ျားတိအောင်ပြေးဖို့မလိုဘူးလားလိုတယ်အဲ့ဒီဘာမှမဟုတ်တာလေးတွေကမိမိတို့ရဲ့အိမ်တော်ရင်ကိုအမေကသာပြတ်သက်မိလောင်မဖြစ်နိုင်ဘူးလားဖြစ်တယ်နော်ဖြစ်လည်းဖြစ်နိုင်တယ်ဘုရားသူတို့ညီကောင်မတော်မှတွေ့ပါလိမ့်မယ်လက်ရှိဘဝမှာလေနော်အဲ့တော့မိသားမှာနော်ဝစားစီရင်မျက်လို့ချင်းဓာမိုးတရားတရားတရားအိမ်တော်ပြုပြီဆိုရင်လောက်တာပုံမလို့လားလို့တယ်ငါတော့ကိုယ့်အပြောင်းမြန်မြန်လို့ရှိဖို့မလို့လားလို့တယ်နော်အဲ့ဒါမလို့ကိုယ့်တော်မျက်စောပြားရှင်လက်တဲ့တော့ငုလပြတဲ့ငုလမာတာကနော်လူညောင်ကမျက်စောပြားနဲ့ခင်ကြတော့မျက်စောပြားကြီးလျှောက်တယ်မျက်စောပြားမျက်စောပြားတပည့်တော်လူများများညားပြီဆိုရက်ငုလပြတာလျှောက်တယ်တပည့်တော်ရှင်နေနေပေါ့မှာလားဒီလိုရှိတဲ့နည်းရလွယ်လို့ရှိရင်ကျန်တဲ့မိန်းမတွေမှာကိုယ်နဲ့နှုတ်နဲ့ပြောနေတဲ့ဗျာပြီးတော့စိတ်နှင်းတဲ့တော့မှမပြတ်မပါဘူးလို့လျှောက်တယ်တဲ့နော်အဲ့တော့အားကြမကန်နှုတ်ကလမှာဒါလည်းရတော့ဗျာတပည့်တော်လည်းတပည့်တော်နင်းယောက်ကြားပေါ်မှာလွယ်လို့ကျန်တဲ့ယောက်ျားလေးမော်ပြီးတော့ကိုယ်နဲ့ဆိုလည်းထားပါလေဟာကိုယ်နဲ့နှုတ်နဲ့ပြောနေစိတ်နှင်းတော့မပြတ်မဘူးလို့ပြောနေတယ်ရောက်ဖြစ်တဲ့အကြောင်းတွေးကြကြတယ်နော်အဲ့တော့ဒီနေ့ဒီနေ့မောင်လည်းပဲဒီနေ့မောင်လည်းနှစ်ယောက်လည်းပဲကိုယ့်ရဲ့ရှင်ချောင်းတွေကိုနော်တက်သိထားနိုင်မှမလို့လားလို့ရဲเนาะအဲ့တော့ကိုယ့်ရဲ့ကျင့်ကိုယ့်ရဲ့တာဝန်တွေကိုကျေနိုင်ဖို့မလိုဘူးလားလို့ရဲကိုယ့်ရဲ့ကျင့်ကိုယ့်တာဝန်မရလည်းမရကျင့်လင်းလည်းလင်းကျင့်ကြည်မယ်တာဝန်တွေကြည်မယ်တာဝန်တွေထမ်းဆောင်ကြမလို့ရှင်ယူရောအင်တော်ရဲ့မတိုင်ရလားလားဆန်နေတဲ့ဒီချက်လေးတွေလိုက်နာဖို့မလိုဘူးလားလို့ရဲเนาะရန်ရေးကြည့်တယ်ဘာလို့ဆိုတော့မိသားစုအင်တော်တို့ကစောက်တရားတော့ခါရခက်ခဲတယ်เนาะပြုခဲ့တာမလိုဘူးလားလို့ရဲပြုခဲ့တာအိမ်ဝဆင်းသွားတာမဖြစ်ဘူးလားဖြစ်တယ်เนาะအခုလိုဆောင်နေတော့ဒါကနေကြီးမိတ်ဆွေတွေရှိမှပေါင်းတွေရှိမှနေရာလေးလုံးလုံးနေရာလောက်တော့ရတယ်မလို့မိမိတို့ရဲ့ပေါင်းကြီးကတကယ်ပေါင်းတာမရှိဘူးလားရှိတယ်ကောပေါင်းကြီးနဲ့နေရာတော့နေရာလေးတွေကိုကိုယ်တွေကိုယ်နဲ့ပြင်နိုင်နေရင်ကိုယ့်ရဲ့ပေါင်းကြီးနဲ့တကယ်ပေါင်းတွေကိုလေးထားမှုမလို့လားအာကိုယ်လေးမင်းနာတော့တက်တက်ကြောက်လုံးပြန်တော့ဝေယဝဆက်တော့လွယ်လားလွယ်တော့တော့ချစ်တဲ့ချစ်ခင်လင်းခင်ပြောင်းနေတဲ့ရောက်ကိုပေါင်းတယ်လို့သူတို့ပေါင်းတယ်အဲ့ဒီတွေ့တော့ပြောင်းနေတဲ့ချစ်သူတွေရရှိလို့နေနေဆိုရင်မင်္ဂလာပွဲအောင်မြင်နေမှာပြီလားဒီလေเนาะအဲ့တော့ကိုမင်္ဂလာပွဲမှာလာခဲ့တဲ့လူတွေကိုအားနာဖို့မလိုလားဒီအားလေးနဲ့ဖြည့်ပြီးတော့တွေ့ရတယ်တုံတောင်ကိစ္စလေးရတာဖြည့်တော့ထားမှမိမိတို့အိမ်တော်ကြီးဟာနေတဲ့ပြင်းနေတယ်အဲ့တော့ရှိရင်းအဲ့ဒီတောင်ဝင်လေးကြီးကြီးမှန်းဆိုပြီးမိမိတို့အိမ်တော်ကြီးဟာဟာတက်တော့တက်တန်း150ကျူးနေနေတာနေနေတယ်เนาะအဲ့တော့ဒီနေ့ဒီရသာပြီးတော့လည်းမရနာเนาะတရားတရားအဆုလူကောင်းပဲဟာဘုရားကင်းတဲ့ဆောင်းလိုက်နိုင်ပြီလူဘာသာသာကိုဆက်လက်နေတော့သူတို့ကောင်းတာဖြစ်နိုင်ကြပါသည်ဘုံနေပြီးလူပရမအောင်သူခါခါပြီးသူတောင်းလိုက်ကြပုံရတော့တည်ဒီနေ့ကလည်းကြည့်ရတယ်ဒီလိုပါတယ်ဒီနေ့ကိုဆက်ပြောင်းနေတယ်ဒီနေ့ဆက်ပါတော့ဒီနေ့တော့ဒီနေ့အောင်ဒီတော့ပြောင်းရအောင်ဒီတော့我们要忙的不用了ဒီရည်ရည်ဒီလိုလိုက်လိုက်
Gracias.